customer service ဆိုတာကဒီဖောက်တယ်တွေကိုဘယ်လိုမျိုးနဲ့ဝန်ဆောင်မှုပေးမလဲဆိုပြီးတော့လက်ရှိအလုပ်လုပ်နေတဲ့သူရော company pension နမို့ manager ကြီးကျက်တဲ့သူဖြစ်ဖြစ်နမို့အလုပ်မရသေးဘူးမရှိသေးဘူးဆိုတဲ့သူအတွက်လည်းအရေးကြီးတဲ့အရာဖြစ်တယ်အဲ့ဒီအတွက်ဒီ customer တင်တန်း customer service တင်တန်းကိုတက်တဲ့အခါမှာဒီ customer service မှာကဒီဖောက်တယ်တွေကိုဘယ်လိုပုံစံနဲ့ဆက်ဆံလဲပင်ကိုဘက်ကနေစိတ်နဲ့အပြင်မန္တရအပြင်စင်တွေကနေပြင်ဆင်ပြီးတော့ကတ်ဖောက်တယ်တွေကိုဝန်ဆောင်မှုပေးတဲ့အခါမှာသူတို့ကျေနပ်အောင်ပေးနိုင်ဖို့အတွက်ဒါလေ့ကျင့်ပြီးတော့တင်ကြားပေးတဲ့အခါမှာကိုလည်းယုံကြည်စိတ်ချမှုရှိမယ်။နောက်ဆုံးဖောက်တယ်တွေလာတဲ့အခါမှာတင်ကြားဝန်ဆောင်မှုပေးနိုင်တဲ့အခါမှာဖောက်တယ်တွေကျေနပ်မယ်။ကျေနပ်မှဖောက်တယ်တွေကကိုယ့်စီကိုအမြဲတမ်းလာပြီးတော့ဝယ်မယ်။ကိုယ့်စီမှာပျော်လာမယ်။အဲ့ဒါဆိုလုပ်ငန်းကပိုပြီးတော့အောင်မြင်မယ်။အဲ့လိုဝန်ထမ်းဖြစ်ခဲ့မယ်ဆိုရင်လေကိုယ့်ရဲ့အထက်ကမန်နေဂျာတွေဖြစ်ဖြစ်လုပ်ငန်းရှင်ကလည်းကိုယ့်ကိုသဘောကျပြီးတော့ကိုထွက်မယ်ဆိုရင်တော့မထွက်အောင်ပြောတာပြီးတော့လိုရတဲ့အဆင့်ထိဖြစ်လာမှာဖြစ်တယ်။အဲကြောင့်ဒီ customer service ကတော်တော်လေးအရေးကြီးတာဖြစ်တယ်။ကျုပ်ဒီတင်တန်းကျောင်းနေပေးတဲ့ customer service တင်တန်းကတင်တန်းတက်တဲ့သူတိုင်းကိုတင်တန်းဆင်လက်မှတ်လဲနိုင်ငံတကာတင်မပြုတ်တင်တန်းဆင်လက်မှတ်ကိုလည်းပေးအပ်သွားမှာဖြစ်တယ်။ဒီပညာရက်ကလုပ်ငန်းရှင်အတွက်ရောလိုအပ်တယ်။ပါပြလို့လဲဆိုသူရဲ့ one time ရဲ့ဒီ customer service တက်မှကျွမ်းကျင်မှပဲသူရဲ့လုပ်ငန်းအတွက်အဆင်ပြေမှာဖြစ်တယ်တကယ်လို့အလုပ်မရှိသေးဘူးဆိုတဲ့တူတဲ့လေဒီ customer service ပညာကိုရှိထားတယ်ဆိုရင်အလုပ်ရှာတဲ့အခါမှာကိုပို့ပြီးတော့ယုံကြည်မှုတွေရှိလာမယ်ကိုလိုချင်တဲ့အလုပ်ကိုနဲ့ထိုက်တန်တဲ့လာစားလဲတခါတည်းတောင်းရဲမယ်အဲ့ဒီဟာနဲ့ကိုက်ညီမဲ့အလုပ်ကိုလည်းရှာဖွေနိုင်မှာဖြစ်တယ်ဆိုတာပြောပြချင်တယ်အဲ့ဒါကြောင့်လူတိုင်းနဲ့လုပ်ငန်းရှင်တိုင်းအလုပ်လုပ်နေတဲ့သူတိုင်းနဲ့အလုပ်ရှာဖွေတဲ့သူတိုင်းအတွက်အရေးကြီးတဲ့ customer service တင်တာဖြစ်တယ်ဆိုတာသိစေချင်ပါတယ်ကျေးဇူးများတင်ပါတယ်